Microsoft ဒီ Excel 2013ရဲ့ chapter 5မှာတော့ကျွန်တော်ပိတ်ဆက်တယ်ပေါ့နော်ဒီစာမျက်နှာနဲ့ပတ်သက်ပြီးမှစာရွက်တွေနဲ့ပတ်သက်ပြီးမှချိန်တဲ့ပုံစံကိုပြောပြပါမယ်အခုဒီမှာဆိုရင်ဒီ page layout ရဲ့အောက်ကနေမှကျွန်တော်ဒီ margin ကကျတော့ဘေး margin ပေါ့နော်တကယ်တမ်းစာရွက်နဲ့ထုတ်တော့မယ်ဆိုရင် margin ကိုသတ်မှတ်ပေးရမယ်ဘေးမှာ margin ဘယ်လောက်ထားမလဲဒါ1ထားမလားဒါမှမဟုတ် 0.5 လား 0.75 လား1ပတ်လည်းထားမလားဒါတွေကိုကိုလိုချင်တဲ့ဥစ္စာတိုင်းကိုပုံစံကိုအတိုင်းအတာတိုင်းယူပြီးမှယူလို့ရပါတယ်ဒီဘက်ကတော့ orientation တောင်းလိုက်အလျားလိုက်ပါအခုဇာတ်ကွက်ဆိုရင်သူကသေးတယ်ဆိုတာတောင်းလိုက်ထုတ်လို့ရတယ်ဒါမှမဟုတ်ရင်အရင်ကြီးတယ်ဆိုတော့ landscape တောင်းလိုက်ကိုအလျားလိုက်ကိုယူရမှာပေါ့နော်တောင်းလိုက်အလျားလိုက်ယူမယ် site မှာလည်းအဲ့လိုပဲကျွန်တော်ဥပမာ A4 ရမယ်ဆိုရင် A4 နဲ့ထုတ်မယ်ဆိုရင်ဒါ A4 နဲ့ယူထားပြီးမှကျွန်တော်ညှိပြီးမှကိုယ့်ရဲ့ဇာတ်ကွက်ကဒီ A4 ထဲမှာဝင်မဝင်ကိုချိန်ပြီးမှကျွန်တော်ထုတ်လို့ရမှာပါဒါဆိုရင်ဒီက A4 ကိုယူထားမယ်ကိုကြိုက်တဲ့ကိုလိုချင်တဲ့ဟာကိုဒီမှာယူလို့ရပါတယ်ကျွန်တော်ဒီမှာဒီတောင်းခုယူလိုက်တာနဲ့ဒီမှာမြင်းအဆက်လေးတွေထွက်လာတယ်ဒါတွေကတော့ဒါတမျက်နှာစီကိုသူကပြတာပေါ့နော်အခုဒါဆိုရင်ဒါတမျက်နှာဒီဘက်ဆိုရင်2မျက်နှာ3မျက်နှာ4မျက်နှာဒီလိုမျိုးပြတာဒီအဆက်မြင်းကိုကြော်သွားမှအပြင်ဘက်ရောက်သွားတာဥပမာဒီချက်တိုက်ဒီကိုချက်ကြီးဆိုရင်အပြင်ရောက်သွားတယ်ဆိုရင်ကျွန်တော်ဒီမှာမပါတော့ဘူးပေါ့နော်ဒါ7.1ထဲမှာမပါတော့7.2ကိုပြန်ရောက်သွားမှာပေါ့နော်တကယ်တမ်းထုတ်ရင်7.1ထဲမှာပဲထည့်ချင်တယ်ဆိုဒီဘက်ဒီအောက်မှာထည့်မှကျွန်တော်ဝင်အောင်လုပ်အောင်ပါပေါ့နော်အခု page layout မှာဆိုရင်နောက်တစ်ခုကဒီ page set group ထဲမှာဝင်တော့မယ်ဆိုရင်ကျွန်တော်ဒီမှာ page ကကြတော့ခုနလိုမျိုး download အလျားလိုက်ယူမယ်scaling မှာ adjust to မှာကျွန်တော် 100% ဆိုတာပုံမှန် size ပေါ့နော်တကယ်လို့ကိုယ့်ရဲ့ဇာတ်ကွက်ကြီးကအရင်ကြီးရဆိုရင်ဒီကောင်ကို short ပေးရမှာပေါ့နော်တရားမထားဘဲနဲ့ short ပေးပြီးမှကိုယ့်ရဲ့ဇာတ်ကွက်ကဒီ size ထဲမှာဝင်လာတဲ့အချိန်မှကျွန်တော်ထုတ်လို့အဆင်ပြေပါပါဒါ fit to ကတော့ one page width by one dot တမျက်နှာတိုင်းထုတ်တယ်တကယ်လို့ two pages width by one dot ဆိုတော့နှစ်ရွက်ကိုတစ်ရွက်ထဲမှာထုတ်တော့ပေါ့နော်ဒါတော့ပြီးတော့မှာပေါ့နော်တကယ်တစ်ခုတည်းထုတ်တယ်ဆိုရင်တော့ကျွန်တော်ဒီ adjust to မှာ 100% ဒီရခိုင်နှုန်းနဲ့ချိန်ပြီးမှဥစားလောက်တော့ရပါပြီချိန်ပြီးမှကြည့်သွားရင်ရပါတယ်ဒါတော့ဒီဥစားမှာဆိုရင် page layout မှာဆိုရင်လည်းဒီ scale မှာချိန်လို့ရတယ်နောက်တစ်ခုက paper size မှာဆိုရင်ဥပမာ A4 နဲ့ရိုက်မယ်ဆိုဒီမှာ A4 ယူခဲ့မယ် margin ဘယ်လောက်ထားမလဲဆိုတော့ယူခဲ့မယ်ပေါ့နော်ဘေးပတ်လည်းမှာပြင်လို့ရပါတယ် header footer ဇာတ်ကွက်ရဲ့အပေါ်နဲ့အောက်ခြေမှာ page number တွေတက်မယ်စောင်းနာမည်တွေတက်မယ်ဆိုရင်အဲ့အတွက်ကိုဘယ်လောက်ထားမလဲဆိုပြီးမှဒီကနေယူခဲ့မယ် center page ကတော့အလျားလိုက်အလည်တက်တဲ့စာရွက်ကိုအလျားလိုက်အလည်တက်ထားမယ်တကယ်လို့ဇာတ်ကွက်ကတေးသေးလေးပဲရှိတယ်စာရွက်ရဲ့အလည်တက်မှာထားမယ်ဆိုရင် horizontally ကိုယူပြီးမှအလည်တက်မှာထားတော့ပါ vertically ကတော့ down line အလည်တက်တဲ့နောက်တစ်ခါ header footer ထည့်မယ်ဆိုရင်ဒီ header စာရွက်အပေါ် footer စာရွက်အောက်ခြေပေါ့နော်ရွေးပြီးမှထည့်လို့ရတယ်ဒီမှာ page တို့နာမည်ရှိမယ်ဒီရှိနာမည်တွေပါလေရှိမယ်ဒီ file နာမည်တွေပါလေရှိမယ်ဒါတွေကိုရွေးပြီးမှထည့်လို့ရတယ် footer မှာလည်းအဲ့လိုပဲရွေးထည့်လို့ရဒါမှမဟုတ်ကိုကြိုက်တဲ့ဟာကိုကြိုက်တာကိုရိုက်ထည့်မယ်ဆိုရင် custom header custom footer နေတော့ပြီးမှကျွန်တော်လိုချင်တာကိုဒီမှာရိုက်ထည့်လို့ရပါတယ်ဒါ left center right တုံးနေရာရှိမယ်ကိုကြိုက်တဲ့နေရာမှာရိုက်ထည့်လို့ရမယ်ဒီပေါ်မှာဆိုတော့ format text ကတော့ဒါ format ပုံစံပြောင်းပြီးဘယ်လိုပုံစံနဲ့ရိုက်မလဲ insert page number ထည့်တယ်ဒီဘက်ကတော့ pages ဒါမျက်နှာစုပေါင်းဘယ်လောက်ရှိလဲ date တွေထည့်လို့ရတယ် time တွေထည့်လို့ရတယ်ပြီးရင် file ပတ်လမ်းကြောင်းကျွန်တော်တို့ file ကဘယ်နေရာမှာသိမ်းထားလဲဆိုတာကိုထည့်တာပါဒါကတော့ file name ရှိမယ်ဒီကတော့ tab name ရှိ1လားရှိ2လားဒီရှိ tab ရဲ့နာမည်ပါဓာတ်ပုံတွေပါထည့်မယ်ဆိုရင်ဒီကနေ insert picture နေထည့်လို့ရတယ်ဒါပေမဲ့အကြီးတော့ထည့်လို့မရအောင်သူကတည်တည်ပဲထည့်လို့ရမှာပေါ့နော်ပြီးကြမှာထည့်ပြီးသားဆိုမှ okay ဒါဆိုရင်တော့ကျွန်တော်ဒီစာရွက်မှာလာပေါ်မှာပေါ့နော်ထုတ်လိုက်တဲ့အချိန်မှာကျွန်တော်ဒီမှာကြည့်ရဆိုရင်မတွေ့ရပါဘူးကျွန်တော် print preview ကြည့်တဲ့အချိန်မှာတွေ့ရမှာပါဒါမှမဟုတ်အောက်ချိန်မှာကျွန်တော်ဒီမှာသူရဲ့ဒီ outline view လေးရှိတယ်ဒီကနေကြည့်လဲရပါတယ်ဒီကောတော့ header footer ထည့်တာပါနောက်တစ်ခုကတော့ရှိမှဆိုရင် print area တက်မှတ်ပြီးထုတ်လို့ရတယ်ကျွန်တော်တို့ဒီ print area မှာထောက်ပြီးတော့ကို print ထုတ်ခြင်းနဲ့ဥစားကိုပဲထွက်ချင်တဲ့ဟာကိုပဲ select မှတ်လိုက်ရင်
သူကအဲ့ဒါကိုပဲထုတ်ပေးမှာပါကျွန်တော်ဒီမှာအဆက်မြင်းလေးနဲ့ပြထားတဲ့ဟာကိုပဲသူထုတ်ပေးမှာပါဒါတော့ print area တက်မှတ်တာပါတကယ်လို့မလိုဘူးဆိုရင်တော့ select ပြီးမှဖြတ်လိုက်လို့ရပါတယ် print title ကျတော့ root to repeat title ခေါင်းစဉ်ကိုစာရွက်တိုင်းမှာပြချင်တယ်စာရွက်တွေအများကြီးရှိတယ်ခေါင်းစဉ်ကိုစာရွက်တိုင်းမှာပါချင်တယ်ဆိုရင်ဒီမှာချပြီးမှ select မှတ်ပါမယ်အဲဆိုရင်ဒီ select မှတ်ထားတဲ့ root တစ်ခုကစာရွက်တိုင်းမှာပါတော့မှာပေါ့နော် column to repeat left လဲအဲ့လိုပဲဘယ်ဘက်မှာလဲ select မှတ်ထားရင်သူကဘယ်ဘက်သူက column တစ်ခုကစာရွက်တိုင်းမှာပါတယ်ပါပေါ့နော်အခုကတော့ဒီ total income ကို match လုပ်ထားတော့သူကအကုန်လုံးကြီး select ဖြစ်နေတာ print မှာဆိုရင် grid line ဆိုရင် line mimic လေးတွေပါထုတ်တယ်ကျွန်တော်ဒီဂျားထဲမှာရှိတဲ့ဒီ line လေးတော့နော်ပူတယ်မထည့်ထားတဲ့ line တွေပါထုတ်တယ် black white ကအဖြူမဲထုတ်တယ် draft quality ကအကျန်းထုတ်တယ်အကျန်းထုတ်ကျွန်တော်ဆွဲထားတဲ့ဘောင်းတွေပူတာတွေမပါဘူး row and column heading ABCD တွေတင်းတင်း3လေးတွေပါအောင်ထုတ်တယ် page order မှာကျ down down over ဆိုရင်တရွက်ထုတ်တယ်ပြီးရင်အောက်မှာရှိတဲ့ဟာတွေအရင်ထုတ်တယ်အောက်မှာကုန်သွားမှညာဘက်ကဟာတွေထုတ်မယ် over and down တရွက်ထုတ်ပြီးညာဘက်ကဟာတွေအရင်ထုတ်မယ်ကုန်သွားမှအောက်ကဟာတွေထုတ်မယ်ပေါ့နော်ဒါတော့စာရွက်တွေအများကြီးထုတ်တယ်ဆိုရင်ဘယ်လိုအစဉ်လိုက်တိုင်းထွက်ချင်လဲဆိုတော့ပြတာပါတရွက်ထွက်ဆိုရင်တော့အချမ်းမရှိပါဘူးဒါတွေပြင်ပြီးသားပိတ်ဆက်တဲ့မှာဒါတွေပြင်ပြီးသားဆိုရင် print preview နဲ့ကြည့်ပြီးမှကျွန်တော် print ထုတ်တဲ့နေရာကိုရောက်မှာပါတကယ်လို့ကိုလိုချင်တဲ့ပုံစံမဖြစ်သေးဘူးဆိုရင်ထပ်ပြင်မယ် print preview ကြည့်မယ်အဲ့လိုပဲအဆင်ပြေအောင်ညှိသွားမှာပါအခုလောလောဆယ်တော့ဒါပိတ်ဆက်တဲ့မှာပြင်ပြီးသားပြီဆိုရင် okay နေလိုက်ရင်အဲ့ပုံစံတိုင်းဖြစ်သွားမှာပါ